现在的空调呢？房价也小，比我们这边买的便宜，俺爸他们不加房。小看嘛，人家的店来噻，大多一家的店来，所以说嘞，过一不留多买喏，二不留多买，说啊，过一不留多买，说你要个多留，但你明明干嘛说明明呢，只有三个的，比如说过一就都不留表嘞，你明明你要说都那过呢，是呀，你还懂没？哎嘛，他都那边看见的钱嘛，没出路，问心里啊，我没丢的喏，啊，咱那边呢有给的啊，你没有，我都要包一下来的。ใช่เดี๋ยวมาดีลูกว่าเดี๋ยวแต่ใช่เดี๋ยวมาแช่สูบอยู่เพียงเนี่ยแรงใช่เดี๋ยวใช่เดี๋ยวใส่สูบไปกี่ทีครับเจียมว่าอะไรจะเนี่ยดูเดี๋ยวพี่ลูกเชียงก็มาเอามาเจอใจกี่ทีทำมาเจียมไม่เตี้ยวบ่แช่ตาบ่กี่ทีอะไรใส่สูบลูกก็แช่ตาลำชอบลูกเจียมลาลาว่าลูกไม่แช่ตาลำชอบเนาะเจียมลำมาเนาะมีอะไรก็แช่ตากี่ทีเนี่ยใส่สูบหนีมาเลยเนี่ยต้องลาชอบว่าครับเมชูฉันเล่นเรื่อยๆเลยพี่ยอมไหมบ่เนาะเกตีการ์ดจ่ายเรื่อยๆพี่ก็ไอ้บ่เกตีเรื่อยๆเลยนู่นนี่ว่าเลยลูกเกตีการ์ดเนี่ยโอ้เปล่าลูกเขาเลยจ้าโอ้ค่ะเกตีการ์ดพี่ยอมนี่จ่ายได้ไหมโอ้ลูกนี่จ่ายไม่หูอีน้องเดชเยี่ยวอยากจ้าวชมพี่ยอมเชียงกวางนี่เชียงกวางเนี่ยโอ้โหนู่นนี่ไล่ลายกามาลีบ่เนาะอะไรมีลูกเขาเลยด้วยยังคัดเขาได้จ้าไม่คัดเขาเปล่าทำไมตีเอชอบขนาดไหนขนาดนี้กูยังไม่เอาเนี่ยยังพี่อะไรขนาดนี้รู้สึกเนาะอ๋อนายจูซ่าเกย์อะไรใช่ไหมเขาเดาได้อ๋อเนี่ยเบลเกตี้โอจาวมุสเซนซานเนี่ยบ่เนาะอันลูกเบลเกย์บีก็อ๋อแม่กับเชนี่เดินออกมาเลยเกตี้โอจาวมุสเซนซานเนี่ยบ้านเราจะไปเจอติงเกย์เลยน้องส่งเลยจ้าสักก้าวที่บีมาพี่อะไรพี่อ๋อว่าเราบ่เนาะอ๋อเทนทายติงอาทิตย์ที่เราจะเอาเชลโลยูอันนี่ไล่ลายก้าวมาเลยพี่ยองอาจจะเลี้ยงเขาชัดเดนสูบพี่ยองนะพี่ยองเลยตัวบลูพี่เลยสูบชอบวุ้นวุ้นจีมาเลยตัวแต่จีเนี่ยไม่สบายเลยแล้วกูว่าปัทมาลูกแบบกูเลยลูจีเนี่ยไม่สบายอ๋องานยาวไล่ตัวจีมาเนื้อเนี่ยพองโอ้โหบลูพี่ยองเลยชอบเนี่ยพองยองมาลูจีเนี่ยไม่สบายอ๋องานตัวที่เขาชิชาเลยพานยาลูกทิ้งเงี้ยพี่เลยพี่ยองอ่ะมาทีวีมาพี่ยองจีมากูแต่จีเนี่ยไม่สบายพี่ยองกูว่าอิมาจังเงี้ยตัวจะตัวที่เขาจีเนี่ยโหตอกซาพี่ยองเว้ยพี่เลยพี่ชูยูอ้ายมีชูเกล้าว่าเลยส่วนเลยส่วนส่วนเนี่ยตัวอ๋อทีวีจีเนี่ยอ๋องาดูที่อาลูว่าล่ะส่วนพี่วันเนี่ยตัวเลยกับเชนเลี้ยงมาไล่มาเต้นฮันดีอ๋อก็ดีเลยมาจากเราบลูของส่วนเราอ๋อป่าวันเนี่ยเชนเลี้ยงเลยเนี่ยเลยพี่ยูเขาจะแล้วก็จะเลยอ๋อที่มีวันนี้ไล่ล่ะเลยเราชัวร์มาชิบเจ็ดเด็บบ่เนาะชิบเจ็ดเด็บพี่ยูเขาจะอยากจะเนี่ยเชนมีพี่เป็นเนี่ยมีพี่อันน้อยกางมาเลยทำไมดีเลยมาบลูแล้วก็อยากเลยส่วนอ๋อก็คุยเลี้ยงเนี่ยตัวใหญ่กูยังเลี้ยงอ่ะชิงเรียลเลยตู้ซีร้องมาพอมากเลยอ่ะมาก้าสูเร่เฮ้นั่นแม่เนี่ยกระไรดันเนี่ยตู้ดีปาบิดาลุดีอ่ะพี่ลูกเชนที่มาเลี้ยงฉันตาสูเร่กระไรดันเนี่ยตู้ก้าวต้องพอมพอท้ายไอ้ตัวโอ้ก้ากูเนี่ยด้วยอะไรลุงเนี่ยปัตตาบีบอ่ะเนาะโอ้มันนั่นเป็นอะไรที่ก้ามาจากกูยังเลี้ยงเนี่ยด้วยเนี่ยด้วยกี่ที่สูอะไรปูบีอ่ะกูเอเซียอยู่ที่เลี้ยปอลาเลยฮะพี่อ่ะโอ้บาทเลยสูขจาโอ้ก้ากูยังเลี้ยงชาท้ายพี่ตานะกูสี่ยาวเลยกูสี่ยาวเลยสูเมื่อช่วงนั้นยี่จันตู้มาชอบกูเอาไว้ชอบเลยบ่เนาะอะไรแบบนี้แหละด้วยอ๋อที่มาเราเส้นนี้มันแล้วกว่าลิชิเอกุเตย์ชอบขนาดเราอุปมาสุยากจะเอาเลเวนทันยังได้สิทำไมยังได้ตะโกนอะไรแบบนี้บ่เนาะอะไรแบบนี้เลยเช็คเหตุทำไมกูยังเลี้ยงในตัวยาด้วยกูที่แล้วกว่าเลี้ยงแก่เลยกูเอกอะไรจ้าเลยปูบีอปงบอแก่เลยบ่กูไปของเราก้าวตรงลูกแก่เลยบ่เดี๋ยวโอ้สุจ้าเลยที่กันเนี่ยปัตติบีอป้าสูเลยสรป้าใหญ่เด็กขึ้นมาเลยป้าลีไปใหญ่ดาวป้าลูกบ่เนาะอยู่เปลี่ยนตัวเลยบ่อยากจะเอาท่าแก่อ่ะเลยสรโอ้ยังสูเลยว่ะโอ้จะเราบลูยอมเลยไอ้หมาก็ตู้เลเวนท่านยังเด็กขึ้นมาแม่ชู้วันซีนี่อ่ะโอ้ไม่ติดเลยเนาะไอ้จำเลเวนนี่โอเคที่อันยังมีอ่ะเว้ยตัวป้าใหญ่ชาเลยใหญ่ดาวมาดีลูกว่าเดี๋ยวแต่ใหญ่ดาวแข็งสูบอยู่เพียงเนี่ยแรงใหญ่ดาวใหญ่ดาวใส่สูบอีกที่ที่เปลี่ยนตัวอะไรจะเนี่ยดูเรียบร้อยเชียงก็มาเอามาเจอใจเกที่ทำมันเปลี่ยนไม่ติดอู้บ่แข็งดาวเกดีอะไรใส่ซูลูกกูฉันทำลำชอบลูกเตรียมลาลาวะลูกกูฉันทำลำชอบเนาะเตรียมลามาเนาะมีอะไรกูฉันทำเกดีเนี่ยใส่ซูนี่มาเลยเนี่ยต้องลาชอบอะเกดีซูเอ็กเกอร์อีกดาวโอ้โหก็สายอะไรอะบนนั้นสักประมาณเดือนมากันเลยอะโอ้โหเกดีโอจะวุ่นเส้นสานเนี่ยก็งงไรสายพี่ลูกเชียงเกดีดีโหบลูกแบบมันเอาบ้านจากว่าชาวเจ้ามียงติงอะไรเนี่ยลีดันี่อะไรมาละสารมาลารมาตัวเล็กเนี่ยจะเปลี่ยนเลยเอาบ้านจากตะพีเนี่ยจะเรียนว่าชาวเจ้ามีคนเนี่ยจังพี่ลูกเชียงตัวปังเต้นอยู่เลยเปลี่ยนอะไรเช่นอะไรตัวเรียดดูโซเรียดเดียมันที่เรามาโซเชียนมาโซทูโรชิเน
အများကြီးပဲသူတို့တွေကိုအပေါ်ကနေပြီးချောင်းမတစ်ချောင်းကောက်ရင်ပြောလေရှင်တို့ဒီကမပြီးတော့လားဒီဝိုင်းကမသိမ်းတော့ဘူးလားဆိုစွာတဲ့ဟာကြီးရှိရလေအဲ့အတွက်ကိုကတော့ဘယ်လိုပြောလဲသူတို့တွေကိုစွာဖို့ဆိုသူတို့ရဲ့လေတန်းမာမရမယ်သူတို့ရဲ့အပေါ်ကြီးကပြင်မရမယ်ဆိုအဲ့လိုမျိုးလေးပေါ့ကိုအများကြီးတော့ကိုစူးစမ်းခဲ့တယ်ပို့ပြီးတော့လုပ်ခဲ့ပါတယ်ဟုတ်ကိုကြီးကကြာအပေးယူများရဲ့စပြီးတော့ဟိုကကလေးကကိုကြီးကတော်တော်များများကိုတိုင်ပင်စရာပေါ့နော်ဘယ်လိုမျိုးညှိယူစရာမလိုကိုကြီးသမီးကဒီလိုလေးလုပ်ချင်တယ်ဆိုတော့အာကိုကြီးကဒီလိုလေးလုပ်မယ်နှစ်ယောက်ကတော့တော်တော်အဆင်ပြေပြေနဲ့ပဲပြီးလို့ရှိရင်ရောက်ခမအိမ်ကနေပြန်လာရင်အသားတွေကြီးကင်ပြီးပြန်လာရင်ဆိုလဲကိုကြီးကဘယ်လိုသွားမယ်နော်ဟိုဘယ်လိုသွားမှာလဲဆိုတော့အာကိုကြီးဒီလိုသွားမယ်ဆိုနှစ်ယောက်ကတော်တော်လေးကိုတိုင်တယ်မိမိကမစီမိမိနဲ့တရုပ်ဆောင်ခဲ့တယ်ပြီးလို့ရှိရင်ကိုကကြာသူ့ကိုဘယ်လိုပြောရမလဲနေမရနှစ်ယောက်ဆိုတော့သူနဲ့ကိုနဲ့အစင်းကအများဆုံးပဲဒီမှာကြည့်လိုက်ရမှာလေနှစ်ယောက်စုံတဲ့ချိန်ကြလို့ရှင်သူကဘာလုပ်လဲဆိုတော့အော်ဥမာပြောရင်အော်လေမင်းထိုင်နေတဲ့စင်းလေးပါဆိုညီမလေးဘာမှမဖြစ်ဘူးလောက်နှစ်ယောက်လုံးကအဲ့ညီမလေးဘာမှမဖြစ်ဘူးကိုကြီးကိုလေမင်းပြစ်မယ်မလားတကယ်ညစ်လိုက်အဲ့ချိန်ကကိုကြီးဒီလိုလုပ်လိုက်ညီမလေးဟိုဖောက်ဘက်ကိုလဲချလိုက်အဲ့လိုနှစ်ယောက်ကတိုင်နေမင်းမင်းနဲ့လောက်ဖြစ်တယ်ပြီးလို့ရှင်ဟိုသူကတင်ပေးတယ်ကိုကြီးကဒီလိုလုပ်ချင်တယ်အော်ဘယ်လိုလုပ်ချင်လဲကိုကြီးအော်ကတော့လေဒီဆင်းလေးမှာဒီလိုလေးလုပ်ချင်တယ်ဆိုပြီးနှစ်ယောက်ကတိုက်နိုင်မယ်မယ်မခက်ခဲဘူးအရင်ပြောဖို့ကောင်းတယ်သူဟိုပေါ့နော်အော်အော်ဆိုပြီးတော့တော့မှဒီမဲချိုရိုက်တဲ့အချိန်မှာအော်ကမခေါ်ခဲ့ဘူးကွာကေတီကိုချမ်းသာကေတီကိုချမ်းသာဆိုအဲ့လိုကွန်မန့်တွေအောက်တောင်မှကေတီနဲ့ကိုချမ်းသာပဲအဲ့ဒီမဲချိုစပြီးပါခရေရပေါ့နော်အဲ့လိုမျိုးလေးနှစ်ယောက်ကတိုက်နိုင်မယ်မယ်ကိုစီလည်းဒီဇက်ရုပ်ကိုရိုက်နေတဲ့အချိန်မှာကေတီပဲကိုကိုကိုကေတီကေတီကိုကြောက်ဖို့မစဉ်းစားနဲ့အကောင်လုံးကလည်းကေတီကိုကြောက်ဖို့မစဉ်းစားနဲ့ဒီမှာကောင်းတာတခုကလေ character name တွေကိုခေါ်တာကောင်းတယ်ကိုကိုဒီပေါ့နော်ပိန်းကြီးရောက်သွားတဲ့အချိန်မှာကို KD KD ရောက်ပြီး KD ပဲစင်ပါမယ်နော်ဟိုကိုချမ်းသာကြလေကိုချမ်းသာကြီးပဲစင်ပါမယ်ဘာညာဆိုတော့လေဒီ character name မှာဝင်ပြီးတော့လေကိုကိုကိုအော်အော်ဆိုတာမေ့သွားတယ်အဲ့လိုမျိုးအော်အော်လို့လည်းခေါ်တာရှားသွားတယ်ပေါ့နော်အဲ့လိုမျိုးဒီ character name တွေပဲဒီ user ထဲမှာဒီလူရဲ့စီးမျောနေတယ်အော်ဒီလည်း KD ပဲကိုချမ်းသာဒီလည်းကိုချမ်းသာပဲအဲ့လိုမျိုးစီးမျောနေတော့ခါကြလေ KD ဇယုတ်ကြီးကနေမထွက်ဘူးအဲ့လိုမျိုးဆိုတော့လေအရန်တယောက်ဆောင်လို့ကောင်းခဲ့တယ်ငါဒီအော်ဆိုရယ်စိတ်မျိုးမရှိခဲ့ဘူးအဲ့ရိုက်တောင်းသွားဆိုလို့ရှိရင်ငါဒီကေတီအဲ့တော့ကေတီကိုကြောက်မစင်းစားနဲ့အားရချင်းများအဲ့လိုစားတယ်အကောင်ကကေတီပဲအဲ့လိုမိတ်ကပ်စတိုင်လေးတွေကစားကေတီဟိုစားလဲမယ်ဟေးအဲပြီးလို့ရှိရင်အေးပြောရလို့ဆိုဒရိုက်တာရေးဆိုလို့ကေတီဘယ်စမ်းတော့ဆိုအဲ့အဲ့လိုမျိုးလေးပြောခါကြကိုဒီကေတီပဲတော့ကေတီကာရက်တာလေးကထွက်မသွားဘူးအဲ့လိုမျိုးအော်ကကြတော့အမဒီ4ကဖြစ်တဲ့အတွက်ဒီဇလန်တွဲထဲမှာဝတ်ထားသမျှကရုံးဝစီစဉ်ပေးရဒီမှာစတိုင်လေးအမကြီးတေချာလေးစီစဉ်ပေးတယ်ပြီးတော့အော်ကဒီကရက်တာကိုရတဲ့အချိန်မှာအော်ဒီဟိုရွာမဟုတ်ဘဲနဲ့မျိုးဝနေလာတဲ့သူတွေကအဲ့ခါကျတော့ဒရိုက်တာကသူဘလို့လိုချင်တယ်ဘလို့ဒီဇိုင်းမျိုးလိုချင်တယ်ကစားတေချာစီစဉ်ပေးရအမှဆိုလို့ချင်းအခွင့်အရေးရလဲဆိုလို့ချင်းအော်ကလက်သေးနေလဲဆိုလို့ရတယ်ဘာဖြစ်လို့မျိုးဝနေလာခဲ့တဲ့အတွက်မြင်လို့ချင်းအော်ဝတ်စားရည်ဒီလုံးဝရွာစမ်းနဲ့လုံးဝမတူဘူးပြီးရင်အော်မိတ်ကပ်လင်းရတယ်အဲ့လိုမျိုးပေါ့နော်ကိုစတိုင်လေးဒီသူများနေမတူစတုံးကစားအဲ့လိုထွင်ပြီးတော့ထုံးလို့ရတယ်အဲ့တော့မိတ်ကပ်တွေရောစတိုင်လစ်တွေရောအမတွေရောတိတ်ချစီစီပေးတယ်ပေါ့နော်ဝတ်ဆောင်ဆိုရင်ကေတီတို့ကဒီလိုမျိုးကေတီကိုကြာရင်စတုံးထုံးတယ်ဒရိုက်တာပြောထားကေတီကိုစတုံးထုံးတယ်ဟိုဘလိုပုံစံလိုချင်လဲအမောက်လေးလိုချင်လဲကစားဒရိုက်တာကိုယ်တိုင်ပြောပေးတယ်ပြီးလို့ရှိရင်စတိုင်လစ်အမတွေကကြာလဲကေတီဟိုခတိုလေးတွေဗမာဝတ်ဆောင်လေးတွေမဟုတ်ဘူးအင်းဒီခက်ရှည်ပွတ်ပွတ်အောက်ကကြာတော့ထမိန်ပေါ့ထမိန်ကိုလဲရှည်လို့လဲရတယ်တိုးလို့လဲရတယ်အရင်မတိုးတောလုံးဝမဆက်တောလုံးဝဆိုဟိုဘလိုပြောမလဲတောပုံစံမဝေးရဘူးသူဒီမျိုးရလာတဲ့အတွက်ဆိုတိတိချစာလေးလုပ်ပေးတယ်ကေတီ character ကတော့အားရတယ်အော်ကလေအော်ပျော်လေးပျော်တယ်ဘာလို့ဆိုကေတီကိုအတိမတ်ပြုပေးကြတယ်အော် TikTok မှာရော Facebook မှာရော Messenger မှာရောဘာလို့ချမ်းသာနေတွဲရလဲကိုချမ်းသာနေတွဲရလဲမလိုက်လဲမလိုက်ဘူးပြောလဲအော်ကတော့ခြေနဲ့တယ်ကေတီ character ကိုပေါ့နော်ဘာလို့လဲဆိုတော့ဟိုအော်ကဒီကေတီ character ကိုရတဲ့အချိန်မှာတစ်ခါမှလည်းမလုပ်ဘူးပြီးတော့လုပ်တော့လေအကုန်လုံးကအတိမတ်ပြုကြတယ်ကေတီကိုပေါ်လာအာပါလာရဲ့အပိုင်းလေးနဲလိုက်တာကေတီကဘာလို့မျိုးပြန်သွားရလဲချမ်းသာပါလေးပဲရိုက်တဲ့ဟာကိုနှစ်ယောက်ညှိယူရပါပေါ့နော်အဲ့လိုမျိုးလေးပြောတာကိုပြောခံလေခံရတယ်ပြီးတော့သဘောကျတယ်ကေတီကရက်တာအော်မကြိုက်ခဲ့တဲ့အပိုင်းဆိုလို့တိတ်မရှိဘူးပြအစင်းနေပြီမယ်စင်းတိုင်းစင်းတိုင်းရောအော်သဘောကျတယ်ပေါ့နော်နောက်ဆုံးပြန်သွားတဲ့အထိပဲယောက်ျားနဲ့ရန်ဖြစ်တာတိတ်မလားကျမမိသွားတာကျမကိုလက်နဲ့ရိုက်ဖူးတာမဟုတ်ဘူးရှင်ကဘာလို့ရိုက်ရတာလဲဆိုတော့လေယောက်ျားနဲ့တပြည့်ပြည့်တလန်လန်ရန်ဖြစ်ပြီးထွက်သွားခိုင်းအေးအကုန်သဘောကျတယ်အော်ဒီကားမှာတော့မကြိုက်တာမရှိဘူးပေါ့နော်အော်ကိုအော်စပြီးတော့အော်အဖြစ်တည်ရဲ့အချိန်ကနေစပြီးတော့အခုကေတီအထိတည်ပေးရဲ့လူတွေအားလုံးလည်းအော်ကကျေးဇူးအများကြီးတင်ပါတယ်အော်ကိုဆက်လက်ပြီးတော့လည်းအားပေးပါအောင်အော်အလုပ်တွေအများကြီးလုပ်ထားတယ်အားပေးရတဲ့တန်အောင်လို့လည်းအော်စူးစမ်းနေပါတယ်အဲ့အတွက်အော်အတွက်ပေါ့နော်ခုံငှားတဲ့သူတွေဖြစ်အောင်အော်ချစ်တဲ့သူတွေခုံငှားအောင်လည်းအော်အများကြီးစူးစမ်းသွားပါမယ်